나도 되리지 때 shopping gala season လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်။ဒီဘက်မှာဆိုရင်တော့ဆူလိုင်ကပြည်သက်တွေအတွက်အရင်တော့လိုမျိုးပေါ့နော်။အခမ်းအနား fashion ဆိုင်မျိုးမဟုတ်ပဲနဲ့အမျိုးသမီးတူကြီးကမြင့်မြင့်လေးတွေဝစ်စင်ကြတဲ့လဝိယနာဆိုင်လေးဆိုင်မိတ်ဆက်ပေးတင်ပါတယ်။ဒီဆိုင်လေးကိုဆိုရင်တော့တေယုဆောင်မက်စင်ဆောင်မြင့်ကဆက်ဆက်ချမ်းသန်ကျော်လာပြီးတော့အမိပေးထားပြီးတော့ဖွင့်လှစ်ထားတဲ့ဆိုင်လေးပဲဖြစ်ပါတယ်။ဒီဆိုင်လေးရဲ့မှာဆိုရင်ဘလို့လဝိယနာတွေကိုစေလုံးမှန်မှန်ကန်ကန်နဲ့ဝယ်ယူရရှိနိုင်တယ်ဆိုတာကိုတော့ဆူလိုင်နဲ့တူသွားကြည့်အောင်နော်။မအေးမင်္ဂလာပါ။မင်္ဂလာပါရှင်။ဟုတ်အကောင့်ထဲမှာဆိုရင်လေမဆိုင်ပစ္စည်းလေးတွေအရမ်းလှလို့အဲ့ဒါကိုယ်တိုင်လာပြီးကြည့်ရပါတကယ်ပါညီမမပစ္စည်းတွေရောဒီဇိုင်းတွေရောကာလာတွေရောအစုံပဲเนาะမဟုတ်တယ်ညီမမတို့ဆိုင်မှာဒီဇိုင်းအဓိကနာမည်ကြီးရယ်လေအာဟုတ်ကဲ့မဒီဇိုင်းကနာမည်ကြီးရယ်ဆိုတော့လေဒီဇိုင်းကရောကိုယ်တိုင်ဆွဲရလားမဘယ်လိုမျိုးဖန်တီးဖြစ်လဲအဲအဓိကတော့မမတို့ကဒီဇိုင်းကိုမမကိုယ်တိုင်လည်းဆွဲတယ်နောက်မမတို့စီမှာပေါ့เนาะ jewelry designer လည်းရှိရယ်နောက်ထိုင်းမှာလည်းရှိရယ်ဒီမှာလည်းရှိရယ်အဲ့တော့ jewelry designer နှစ်ယောက်ပေါ့နောက်မမကိုယ်တိုင်ရောကလည်းလုတက်တဲ့အခါကျတော့အဆင်ပြေသွားပါဗောညီမရဲ့ customer တွေအတွက်ဟုတ်ဒီမှာကတော့လေဒီဇိုင်းကတော့အစုံပဲဗောနော်ဒါကြိုက်တဲ့သူလည်းရှိမှာဗောတကယ်လို့ဗောနော်သူတို့ကိုလိုချင်တဲ့ဒီဇိုင်းဆိုရင်ရောမတို့ဘက်ကဖန်တီးပေးရမျိုးရှိလားရှိရဗောညီမအများသောအဖြစ် customer တွေကတော့ခုနလိုသူတို့ကြိုက်တဲ့ဒီဇိုင်းတွေဗောနော် order အတားအေးလည်းများတယ်နောက်ခုနလိုမတို့ဆိုင်မှာ collection တွေနဲ့ထွက်တယ်ညီမရဲ့ collection ဆိုတော့ခုနလိုဒီဇိုင်းတစ်မျိုးကိုမတို့စီမှာအများကြီးမထွက်ဘူးအဲဒီဇိုင်းတစ်ခုကိုတစ်မျိုးဒါမှမဟုတ်လို့ရှင်လဲဒီဇိုင်းတစ်ခုကို2မျိုး3မျိုးအဲ့ဒါမျိုးလေးနေဗောနော်မတို့ကကစတမာတွေကိုစိတ်ချမ်းသာလို့လုပ်ပြရပါ။ဟုတ် service ကတော့အပြည့်ပဲပေါ့။ဟုတ်တယ်ညီမ ကဲလို့ပေါ့နော်အဲ့လိုမျိုးကိုလိုချင်တဲ့ item ကမရှိတော့ဘူးဆိုရင်ရောမတို့ဘက်ကပြန်ပြီးဖန်တီးပေးရရင်ရက်ချင်းကိုဘယ်လိုပေးလဲမသိအဲရက်ချင်းကတော့3ဘတ်လောက်တော့ကြာတယ်ဘာဖြစ်လဲဆိုတော့မမတို့ရဲ့ factory ကထိုင်းမှာရှိရညီမမမတို့ကဒီမှာမလုပ်ဖြစ်ဘူးထိုင်းရ factory နဲ့ပဲပေါ့နော်မမတို့ franchise ယူထားတဲ့အတွက်ကြောင့်မလို့ထိုင်းရ factory မှာပဲအထည်တွေခတ်တယ်ကြောက်တီကတော့ဒီဗမာပြည်ကကိုယ့်ရဲ့မူကုတ်ကြောက်တီနဲ့ပေါ့ငါလုပ်ပြရများပါတယ်ဟုတ်လဲလဝိယန္တနာတွေမှာဆိုမှဘယ်လိုပစ္စည်းလေးတွေဒီဆိုင်မှာတင်ပြတယ်အဲဒီကတော့မမတို့ဆိုင်မှာဆိုလို့ရှိရင်တော့ကြောက်တီပေါ့ကြောက်တီနဲ့ရွှေရည်နဲ့စိန်နေနဲ့တအားခက်စားတယ်အဲမမတို့ဆိုင်ရနာမည်ကြီးရအဓိကကြောက်ပေါ့ကြောက်ဆိုတော့ကြောက်ထူးထူးဆန်းဆန်းနေမမတို့စီမှာရှိရဥပမာခရမ်းဆွဲလို့ပြောင်ကောင်းစိမ့်လို့ဆိုလို့ရှိရင်တော့ဆိုင်အဲပြောင်ကောင်းစိမ့်ဆိုလို့ရှိရင်လည်းအရေးကောင်းတာလေးပေါ့နော်အဲ့ဒါမျိုးလေးဆိုရှာရဆိုမမတို့ဆိုင်မှာရှိရနောက် over over ဆိုတော့ဒီကထွက်တာတော့မဟုတ်ဘူးနိုင်ငံခြားပေါ့နော်အဲ့လိုမျိုးဩစတြေးလျလည်းထွက်တယ်အဲ့ရ over ကကျတော့ quality ကောင်းကောင်းလေးပေါ့မမတို့စီမှာအများကြီးရှိရပြီးတော့မမတို့ရဲ့ design တွေကကျတော့ collection item အဲ့လိုမျိုးပုံစံလုပ်ထားတဲ့အတွက်ကြောင့်မလို့ဝတ်တဲ့လူလည်းစိတ်ချမ်းသာတယ်တယောက်တည်းဟိုပဲ design တစ်ခုအနေနဲ့ပေါ့နော်ပေါ်ရပေါ်ပေါ်လည်းလေးဝင်လို့ရတာ limited edition ပေါ့နော်အဲပြောမယ်ဆိုလို့ရှိရင်တော့အကုန်လုံး limited edition တွေပဲဘာလို့ဆိုတော့မမကိုယ်တိုင်ကတိတ်များတဲ့အာမျိုးဒီဇိုင်းမျိုးမကြိုက်ဘူးမမကိုယ်တိုင်ကကိုယ်ဝင်လို့ရှိရင်ကိုယ်ဒီဇိုင်းပဲဖြစ်နေရဲ့အာမျိုးပေါ့အဲ့တော့ customer တွေလည်းအဲ့လို service ပေးထားတယ်
ောင်းမှာအနည်းဆုံးကနေအများဆုံးဘယ်လိုတတ်မှတ်ထားလဲမသိဘူးအများဆုံးခုနလိုမျိုးပေါ့နော်ဒီကတော့ customer ဘယ်လောက်တုံးချင်လဲပေါ့မမတို့ရဲ့ဆိုင်ကတခုထူးခြားတာဒီ customer တုံးချင်နေပေါ့နော် amount ကိုမမတို့ကလုတ်ပြီးပါတယ်ဥမာလုတ်လို့ရရဆိုလုတ်လို့ရရင်လုတ်လို့မရဘူးနည်းနည်းလေးပေါ့ amount ကများမယ်ဆိုလဲများမယ်ဆိုတော့ပြောပြတယ်ဒါမှမဟုတ်အဲ့ထက်ပို့ပြီးတော့ price ကပေါ့နော်ပို့ပြီးတော့နည်းသွားမယ်ဆိုလို့ရှင်လဲနည်းတယ်ဆိုပြီးတော့ပြောပြတယ်အဲ quality ကတော့အမျိုးမျိုးရှိတာပေါ့ညီမရေအဲ့တော့ဟိုတုံးချင်တဲ့အမောင်းကိုမမတို့ကလိုက်ပြီးတော့လုတ်ပေးပါတယ်။နောက်ပြီးတော့အဓိကတော့မမဘလောက်ဝင်းချင်လဲဆိုတော့စပြီးတော့2သိန်း3သိန်းအဲ့ရရင်စပြီးတော့ခုနလိုသိန်းကိုထောင်ထဲချီပြီးတော့ရှိပါတယ်မမတို့ဆိုင်မှာ။ဟုတ်ကဲ့။ service တွေကြတော့ဘယ်လိုမျိုးလုပ်ပေးထားလဲမသိဘူး။ service တွေကကြတော့ခုနလိုပေါ့နော် customer တွေဆိုလို့ရှိရင်မမတို့ကအမြင်နဲ့ဟိုလေးစားတယ်မမတို့ customer တွေကိုလေးစားရင်နေနဲ့ဒီမမတို့ဆိုင်ရပစ္စည်းတွေအကုန်လုံးပေါ့နော်ခုနလိုမျိုးတစ်ခုခုအပစ္စည်းပြတ်တာပဲဖြစ်အယောင်တင်တာပဲအဲ့လိုအယောင်လေးတွေကစားဖြစ်တာပဲဖြစ်အကုန် free service တက်လုံးလုံးပြီ။ဟုတ်ကဲ့။ဟုတ်တယ်ဟုတ်တယ်။ဘာလဲဆိုတော့ဒါမမတို့ရဲ့ပစ္စည်းကိုမမတို့ကယုံကြည်ရဲ့စိတ်ချရဲ့ quality ဘိုင်းကိုလည်းယုံကြည်ရဲ့အတွက်ကြောင့်မလို့ဒီလိုမျိုးအမြင်နဲ့တက်လုံးပေါ့နော်။ဟိုလိုဘာမှ charges မီဘဲနဲ့လုံးပြီပါတယ်။ပိုင်းကတော့လုံးဝပြောစရာမလိုတော့ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါဒါဆိုရင်ဒီဆိုင်လေးမှာလေးလာပြီးတော့ဝယ်ယူအားပေးခြင်းနဲ့ဆိုရင်ရောဘယ်လိုမျိုးလာမလဲဆိုတော့လေးဆိုင်လေးကိုမှပြည့်တဲ့ကြိုးပြပြပေးပါဟုတ်ကဲ့လေးဆိုင်ကတော့ခုနလိုမျိုးပေါ့နော်ခြံမှတ်1 3လုံး111 900ဖြစ်ရလဲဗဟန်းမျိုးနဲ့ဟုတ်လာခဲ့ပါလို့ဖိတ်ခေါ်အပ်ပါတယ်ဟုတ်ကဲ့ပါမအခုလိုမျိုးချိန်ပြီးဖြည့်ကြပြကျေးဇူးများကြီးတင်ပါတယ်မဟုတ်ကဲ့ပါခုဆိုလိုက်မိတ်ဆက်ပေးခဲ့တဲ့တိရစ္ဆာန်မက်ဆေ့ဂျ်ဆိုမြေဇက်ဇက်ဂျမ်းဆန်ကျော်လေးဆိုင်လေးကိုပြည့်တဲ့ဒီကလည်းကြာနေတဲ့မယ်လို့မျှော်လင့်မိပါတယ်ဒီဆိုင်လေးကဆိုရင်တော့ခြံမှတ်111 3လုံး900ကြီးဖျားလဲဗဟန်းမျိုးနဲ့မှာတရှိရရဖြစ်ပါရဲ့ရှင်နောက်လာမယ့်ဘက်တွေမှာလည်းအခုလိုမျိုးပဲစိတ်ဝင်စားစရာကောင်းတဲ့ဆိုင်လေးတွေကိုလမ်းညွှန်ပေးဦးမှာမလို့စောင့်မျှော်ကြည့်ဖို့အတွက်ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါရဲ့ရှင်ကျောင်းလာခြင်းမီကျင်းပြတ်သားသောအတန်အတွက်ဒီကျောင်းငုံစီပြ